2029ခေပါရီလာ22ရက်နေ့ဖြစ်ပါတယ်နေ့5လုံးပြေတော်ဘုံလို့ညွှန်းဆိုကြတဲ့နေ့ရက်မနက်7နာရီအချိန်ဖြစ်ပါတယ်ဒါပသိမ်မြို့တရားဝန်ထောက်အောင်နေပြီးတော့စတင်ထွက်ခွာလာတဲ့ဆန္ဒပြသပိတ်စစ်ကြောင်းဖြစ်ပါတယ်ဒီနေ့ဟာပသိမ်မြို့တစ်မြို့လုံးဆိုင်နေပိတ်ပြီးတော့မှတနင်္ဂနွေလောကဆက်အာဏာရှင်စနစ်ကိုအလိုမရှိကြောင်းဆန္ဒဖော်ထုတ်တဲ့နေကြတာဖြစ်ပါလားခင်ဗျာဘုမြင်တွေ့နေရတာတော့ကောင်းမတန်းနဲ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 ့ဆန္ဒပြဖွဲ့လမ်းကြောင်းကိုရတဖွဲ့ရမျိုးရဲဝင်ပဲဖြစ်ပါလားခင်ဗျာဒီလမ်းမကြီးကဒီလမ်းမကြီးကတော့ကမ်းနာလမ်းဖြစ်ပါလားခင်ဗျာဒါမျိုးတော်ခမ်းမရှိကိုသွားတဲ့လမ်းကြောင်းဖြစ်ပါလေဒီလမ်းကြောင်းမှာရတဖွဲ့ကပိတ်ဆို့ထားတဲ့အတွက်ဆန္ဒပြသူနဲ့ရတဖွဲ့နဲ့ကဒါဖိတ်တိုက်ရှိတဲ့အနေအထားဖြစ်နေပါလေခင်ဗျာကောင်းမတန်းနဲ့ကောင်းမတန်းနဲ့ဆန္ဒပြသူတွေကရတဖွဲ့တွေနောက်မှာပဲကောင်းမတန်းနဲ့ဆန္ဒပြပြောဟောနေတာတွေ့ရပါလေခင်ဗျာကောင်းမတန်းဒီမော်ဒယ်ရှင်ရရှိရေကောင်းရေကောင်းရေဒီမှာတော့ရတက်ဖွဲ့ဝင်အား10ဦးခန့်ရှိပါတယ်ခင်ဗျဒီဘက်မှာတော့လက်နဲ့ကိုင်းဆောင်ထားတဲ့ရတက်ဖွဲ့ဝင်တွေတွေ့ရပါတယ်ဤသူအာဏာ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 ဒါပေါ်နဲ့လမ်းကြောင်းညှိနှိုင်းမှုကနှစ်ဖက်အခြေလက်ညှိနေတဲ့သဘောပါခင်ဗျဆန္ဒပြစီရလည်းလိုချင်တဲ့လမ်းသူ့တောင်းပါတယ်ဒီဒီပိုင်းလမ်းဆိုပြီးတော့ဒီဘက်ကရဲတပ်ဖွဲ့ကလည်းဒီပေါ်မှာလူကြီးတွေတင်ပြပြီးညှိနှိုင်းမှုဆောင်ရွက်ပေးနေတာတွေ့ရပါတယ်ကဲညှိနှိုင်းမှုအစီအပြေအတွက်ခိတ်တွေကိုဖွင့်ပေးမဲ့အစီအစဉ်တွေတွေ့ရပါတယ်ခင်ဗျဆင်ပြေသွားတဲ့အတွက်ဗိတ်စစ်တောင်းဟာကနာလန်အတိုင်းဆက်လက်ချီတက်လာတာဖြစ်ပါလေခင်ဗျာဒီနေ့ကဖေဖော်ဝါရီ22ရက်နေ့ဖြစ်ပါလေခင်ဗျာနိုင်ငံလုံးရဲ့နှင်းကားလုံးရေတော်ဘုံလုံးညွှန်းဆိုကြတဲ့နေ့မှာတရားရီတိုင်းဒေသကြီးရဲ့မြို့တော်ဖြစ်တဲ့ပသိမ်မြို့မှာတော့လူရည်3သိန်းကျော်နဲ့ဆန္ဒဖော်ထုတ်နေကြတာဖြစ်ပါလေခင်ဗျာဒါခံမင်းကြီး3သိန်းကျော်ရှိမယ်လို့ခံမင်းရပါတယ်ဒီထက်လည်းများနိုင်ပါလေခင်ဗျာအသိတမျိုးလုံးမှာရှိတဲ့ဈေးဆိုင်တွေကိုပိတ်သိမ်းပြီးတော့မှလုပ်ငန်းတွေကိုပိတ်သိမ်းပြီးတော့မှပြည်သူတွေဟာစစ်အာဏာရှင်စနစ်ကိုအလိုမရှိဘူးဒီမိုကရေစီစနစ်ကိုအလိုရှိကြအောင်ဆန္ဒဖော်ထုတ်နေကြတာဖြစ်ပါတယ်ခင်ဗအဲ့မျိုးတော်ခမ်းမှာရှိမှာဖြစ်ပါတယ်ခင်ဗျာဒါရတပွဲကတော့တန်စူးကျိုးတွေလက်နဲ့အပြည့်အစုံနေနဲ့လုံကြုံရေးရယူထားတာဖြစ်ပါတယ်လက်ရှိအချိန်နေ့ထိတော့ဆန္ဒပြတဲ့တိမ့်နဲ့ချီတဲ့လူအုပ်ကြီးနဲ့ရတပွဲနဲ့ထိတိုက်တွေ့တာအကြမ်းဖက်ဖြိုခွင်းတာတော့မရှိသေးပါဘူးခင်ဗျာဒါမနေ့9နာရီနီးပါးအချိန်ဖြစ်ပါတယ်ခင်ဗျာဒီကန္နာလန်ကိုရတပွဲကမူလပိတ်ဆို့ထားပေမဲ့ခုဒီတပိတ်စစ်ကြောင်းတွေကိုဒါသွားဖို့အတွက်ကန္နာလန်တိုင်းသွားဖို့အတွက်တုံကျွေးတာဝန်ရှိတဲ့သူတွေကခွင့်ပြုပေးခဲ့ကြတာဖြစ်ပါတယ်ခင်ဗျဒီဘက်မှာဆိုရင်ဒါအထီးကရုံးနေနေဝစ်ဆုံများနဲ့ရတက်ဘွဲ့ဟာတာဝန်ယုံကျွေးရယူနေတာတွေ့ရပါတယ်ခင်ဗျတိုင်းကောင်စီရုံးရှိမှလည်းဒါစစ်ကား2စီး
လောင်းနဲ့အင်အားအပြည့်နဲ့ဒါတပ်မတော်သားတွေကိုလည်းကျွန်တော်တို့တွေ့ရှိခဲ့ရပါတယ်ခင်ဗျ对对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